ฮัลโหลมินนามาอกูซื้อนี่แม่จองอย่างเหรอเป็ดแบนตีวีวูตีเศร้าได้เนี่ยมาตะตีเท่าทาตะกูผิดเด้คอสเมตไมโครเวฟแบ็คกราวด์วาริเอชั่นตัวนี้มาเนาะอากาศใส่ยาไมโครเวฟนอกแขนผ่าทวนมูอจองอย่างหูซื้อนี่มาผิดเด้เอ้าอกูดีมาตุ้ยยาได้ปုံมาเนาะเอ้าสัจจะหลออูเวลีตรงมาชี้เกเรปูปูเจิงกูพอท้าได้ปုံกูเปียวดูยาโอเคหาตาပြောတာပါเนาะ Heatmap of the Infant Universe အဲ့တော့ဒါဘဘလူဖမ်းယူရရှိခဲ့လေဆိုတဲ့ပုံလေးပေါ့เนาะ20ရာစုလောက်ထဲကစပြီးစူးစမ်းနေကြတယ်เนาะ20ရာစုကုန်ငန်းလေးလောက်ကကိုဘေးလ်ဆိုတာပေါ့เนาะဒီအာကာသ satellite တွေပေါ့เนาะ Space Telescope တွေကနေပြီးတော့เนาะဒီ microwave ကိုအာရုံခံပြီးဖမ်းယူလေကိုဘေးကတော့တိတ်မကောင်းဘူးပေါ့เนาะ resolution ညံ့နေနောက်ပြီးတော့သူ့ထက်ပိုကောင်းတဲ့ W map ဆိုတာထပ်ပြီးတော့ထလွတ်တယ်လို့ပြီးတော့ဖန်တယ်ပိုကောင်းလာတယ်ကိုပြီးထက်ပိုပြီးတော့ resolution ကြီးကြီးလင်းပြသမှုပိုရှိလာတယ်เนาะအဲနောက်ပြီးတော့ plan เนาะ satellite ပေါ့အကုန်လုံးကဒီ space တွေကနေပြီးတော့ပဲဒါကိုဖန်ယူတာဖြစ်တယ်เนาะဘယ်အရမ်းမျက်နှာကိုဖန်ယူလဲဆိုဘယ်ဘက်ကိုဖန်ရတယ်လို့ပြောလို့ရတယ် cosmic microwave background radiation ဆိုတဲ့သဘောက telephone tower တိုင်းနေရာလွှင့်နေတယ် microwave လို့မဟုတ်ဘူးဟင်းနေတမင်းနေချက်တဲ့ microwave မီးဖို့တရားလို့မဟုတ်ဘူး तू आ အရက်မျက်နှာဘောင်းဆောင်ကနေဖမ်းယူရရှိနိုင်တဲ့ microwave အမျိုးအစားဖြစ်တယ်နော်ဟို microwave အုပ်စုခြင်းတော့တူတယ်နော်ဟိုမှာ telephone တိုင်းဆိုလဲအဲ့ telephone တိုင်းဘက်ကိုချိန်ပြီးဖမ်းมาရတာပေါ့နော်အာ microwave မီးဖို့ဆိုရင်လည်းအဲ့မီးဖို့ရှိတဲ့ဘက်ကိုချိန်ပြီးတော့နော်အဲ့ထဲကိုသွားထည့်มาတာလေ microwave ရတာလေအခုဒီမှာပြောတဲ့ CMBr ကကြောက်လို့ space တယ်မှာနော် space ဒီခင်းလင်းပြင်းကြီးမည်သည့်နေရာမှာစထောက်ပြီးတော့ဖမ်းလိုက်ရင်ရတယ်မိုက်ခရိုဝေ့အမျိုးအစားမျိုးเนาะတနည်းအားဖြင့်เนาะအာ CMBr ဆိုတာတနည်းအားဖြင့် cosmic microwave background radiation เนาะသူကလည်း microwave အမျိုးအစား radiation တစ်ခုပဲသို့တော့အာကာသထဲကမည်သည့်နေရာမှာမစဘူးမည်သည့်အရမ်းမှာမစဘူးဖမ်းယူရရှိနိုင်တယ်ဟာမျိုးအဲ့ဒါလေးကွာအဲ့တော့သူ့ရဲ့တမိုင်းကြောင်းကြီးပေါ့နော်ဒီကောင်ကိုဖမ်းယူရရှိခဲ့တဲ့အကြောင်းလေးကိုလည်းပြောချင်နော်တနည်းအားဖြင့် DCMBR ဆိုတာနော်မတော်တဆရှာဖွေတွေ့ရှိမှုတစ်ခုကနေဖမ်းယူမိခဲ့တာလို့ပြောရင်လည်းရပါနော်အခုဒီမှာတွေ့ရတယ်နော်ပန်စီယာနဲ့ဝယ်ဆင်တို့ကအဲသူတို့အလုပ်လုပ်တဲ့နေရာပေါ့နော်ဘဲတယ်လီဖုန်းကုမ္ပဏီပေါ့နော်ဘဲလက်လက်ဖော်တွေ့လို့လည်းခေါ်တာရှိတယ်ပေါ့ဒီမှာဟွန်းပုံတရံအန်တီနာကြီးရနေပြီးတော့ဒီ cosmic microwave background radiation တွေကိုဖမ်းယူရရှိခဲ့တယ်နော်1965မှာသူတို့ဒီကောင်ကိုစတင်ဖမ်းယူရရှိခဲ့စဉ်တုန်းကတော့ဘာရယ်လို့သိတာမဟုတ်ဘူးနော်ဘယ်အရက်မျက်နှာကိုမဆိုဖမ်းလိုက်ဖမ်းလိုက်ဒီ noise ကြီးကပါနေတယ်သူတို့က noise နေနေပဲသူတို့သိခဲ့တာနော်သူတို့လောက်ကလည်းဘာလဲဆိုရင်သူတို့ဖမ်းယူခြင်းနဲ့ဒီ radio wave တွေကိုနော်အနောက်ရှက်ရှိလို့ရှင်သူတို့အဲကောင်တွေကိုအော်ဖစ်တာလုတ်ပြရအရှင်းပြရအောင်နော်ဥမာကားတွေကားဆက်တွေကလာတဲ့ဟာတွေရှိနေတခြားသောနော်ခီဆိုတွေကလာတာတွေရှိနေပေါ့နော်အဲ့လိုမျိုးဟာတွေဆိုတော့တိတယ်ဝေးဗလန်ကိုတိလို့ရှိရင်အဲ့ဒါကိုသူကဖစ်တာလုတ်ပြီးဖယ်ပလိုက်လို့လာဥမာနေရလာတဲ့ဟာဆိုလည်းလိုင်းလေးရောက်တိဖယ်ထုတ်လိုက်လို့လာတိုးတော့အခုရနေတဲ့ noise ကြီးကတော့အရင်မျက်နှာပေါင်းတော့ကလည်းလာနေတယ်အချိန်တိုင်းနဲ့ဖြစ်နေတဲ့ဟာကြီးနော်အဲ့ဒီ noise ကြီးကိုဖယ်ရှားဖို့သူတော်တော်ခေါင်းကိုက်တယ်ဒါပေမဲ့အဲ့ဒါကိုဖမ်းယူရရှိတာသူတို့နီးမျိုးစုံတုံးပြီးတော့သူတို့စစ်ဆေးကြည့်တယ်ဒါပေမဲ့ဘာရည်လို့အဖြစ်မသိခဲ့ဘူးနော်ဒီဟုံးကြီးထဲမှာသွားပြီးတော့အမိုက်တွေရှင်းတာတွေနော်ခိုးရရှင်းတာတွေနော်ဒါမျိုးတွေသူတို့လုပ်ခဲ့ဒါပေမဲ့လေအဲ့ဒီကနေပြီးတော့နော်အဲ့ဒါတွေရှင်းပြီးွားလဲဒါကြီးကမိနေဘာမှန်းတော့သူတို့မသိခဲ့ဘူးသို့တော့နော်ဒီရှာဖွေတွေ့ရှိမှုနဲ့ဒီ discovery နဲ့ပတ်သက်ပြီးတော့သူတို့ဟာ Nobel ဆုကို1998ခုနှစ်မှာသူတို့နှစ်ယောက်ရရှိခဲ့ကောင်းပြီဒီ noise ကြီးကဘာလဲဆိုတာကိုပြောဖို့အတွက်ဆိုရင်เนาะခြံခဲ့လို့မရတဲ့လူတယောက်ရှိတယ်เนาะ alpha ring ပေါ့เนาะအဲသူကတော့ဂျူးလူမျိုးဖြစ်နေတယ်သူရဲ့နာမည်အပြည့်ဆိုပါเนาะเนาะ rafu asha alpha တို့မို့ rafu alpha ring အဲ့လိုခေါ်တယ်အမေရိကန်နိုင်ငံသားပဲเนาะသူက nuclear ယူပါဗီတာနဲ့ပတ်သက်ပြီးလေ့လာတဲ့သူဖြစ်တယ်เนาะသူ့ရဲ့ nuclear ယူပါဗီတာလေ့လာမှုအသိပညာအနေပြီးတော့သူက cosmic microwave background radiation တွေရှိတယ်ဆိုတဲ့အကြောင်းကိုနော်1948မှာတည်းကသူက prediction လုပ်ပြီးသား forecast ထုတ်ပြီးသားရှိ
ဒီကောင်းကတော့ तू ကလက်တွေ့တာမဖမ်းယူနိုင်တာပဲရှိဟုတ်ပြီနော်အဲ့ဒီဟာကထုတ်ပြီးတော့ဗောနော် prediction လုပ်ပြီးတော့ရက်လိုက်တာမဟုတ်အဲ့ဒါကိုဆက်ပြီးတော့ तू ပြောတဲ့အတိုင်းယုံယုံကြည်ကြည်နောက်ထပ်ဘာဆက်လုပ်လဲဆိုရင်ဒီ universe နဲ့ပတ်သက်တဲ့ model ဗောနော် big bang model ကိုစပြီးတော့တည်ဆောက်တယ်ပြောရမယ်ဆိုbig bang model ကိုဥဆောင်ပြီးလုပ်တဲ့သူတွေထဲမှာ तू လဲပါတယ်လို့ပြောလို့ရတယ်အဒီနေ့ case ဆိုရင်ဟို string theory ကိုဥဆောင်ပြီးလုပ်တဲ့သူက michio kaku လို့ဗောနော်Unisa Sky လို့ပြောသလိုပဲပေါ့နော်အတူပါလဲ Big Bang Model နဲ့ပတ်သက်ပြီးတော့စတင်တော့1948မှာ CMBr ရှိတယ်ဆိုတဲ့အကြောင်းကိုဟောကိထုတ်တယ်1950မှာ Big Bang Model ကိုစတယ်အဲ့တော့ Big Bang Model ဆိုတာအဓိကသူလုပ်တာတော့ဗာလဲဆိုတော့နော် Big Bang Nucleo Synthesis လို့ခေါ်ရတာရယ် Cosmic Microwave Background Radiation ကိုအဲ့ဒီနောက်ပိုင်းမှာထွက်တယ်ဆိုတဲ့အကြောင်းကိုသူကတည်ဆောက်တာပေါ့နော် Theory တစ်ခုကိုတည်ဆောက်ပြအဲ့ဒီနေရာမှာ Big Bang Nucleo Synthesis ဆိုတာဘာလဲဆိုတာနည်းနည်းလေးပြောမယ်။ Big Bang Nucleo Synthesis ဆိုတာเนาะ Hydrogen Nucleus တွေဖြစ်လာတာ Helium Nucleus တွေဖြစ်လာတာ။ဒီနေရာဖြစ်เนาะ Hydrogen Helium လို့เนาะပေါ်ပါတဲ့ element တွေစတင်ပြီးဖွဲ့စည်းတဲ့ကိစ္စကိုလုပ်တဲ့ model ဖြစ်တယ်။ Okay အဲ့ဒါကလည်းဒီ expanding universe Big Bang theory တွေအရေးပါတယ် theory တစ်ခုဖြစ်တယ်เนาะဒါလို့တော့သိတာ။ဟုတ်ပြီဒါဆိုရင်เนาะ DCNB ကိုဘာကြောင့်ဒီလောက်တောင်တဲတဲလေးလာနေရလဲမေးပြရာရှိတကယ်တော့ DCNB ကိုလေးလာခြင်းဟာရှေးဥဆက်ကြောလာမှာဖြစ်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်တဲ့အချက်လက်ကိုရရှိနိုင်လို့ပါနောက်ပြီးတော့เนาะ structure of the universe ကိုလည်းသူကနေပြီးတော့သူစွမ်းတဲ့လောက်ထုတ်ဖော်ပေးနေ cosmic microwave background radiation အဲ့ဒါကမရှိရင်ဒီ structure of the universe ကိုထုတ်ဖော်ရတာခက်တယ်ရှေးမှာတွေ့ခဲ့တဲ့ heat map လိုမျိုးပေါ့เนาะအဲ့လိုဖော်ထုတ်ပေးနိုင်နောက်ပြီးတော့เนาะဒီနေ့ခင်မှာဖမ်းယူရရှိနိုင်တယ်เนาะ CMBr ရဲ့ frequency ကိုတုံးပြီးတော့ black body radiation နဲ့မှာထည့်ထွက်တဲ့အခါမှာဒီနေ့ခင်ဆက်ကြောက်လာပြန်ပြအပူချိန်တော့2.7 Kelvin လောက်ကိုရောက်နေပြီဆိုတာတွေ့ရ Big Bang ပေါက်ကွဲမှုစတင်ချိန်မှာအပူချိန်ဟာ trillion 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 များစွာရှိနေတဲ့အခြေအနေရတယ်အခုဆိုရင်အပူချိန်ကเนาะ2.7 Kelvin လောက်ပဲကျန်တော့ Okay ဒီအချက်ကဘာလဲဆိုရင်เนาะဆက်ကြောက်လာပြန်ကားလာတဲ့အခါမှာအပူချိန်ကြီးရော့ကျလာတယ်ဆိုတဲ့အချက်ကိုလည်းပြောတယ်။နောက်ပြီးတော့အဲ့ဒီအချက်ပေါ်မှာအခြေခံပြီးတချို့တွေကဆက်ကြောက်လာရဲ့အနာဂတ်ကိုပြောလာတယ်ရှိတယ်။ဥပမာအဖြစ်ဆက်ကြောက်လာကြီးကတစ်ချိန်မှာเนาะအပူကြီးရက်ဆိုင်သွားပြီးတော့เนาะဟိုဥပမာဆိုပါစို့ zero kelvin ကျောက်သွားပြီဆိုအားလုံးကတူတူပဲဖြစ်မှာအပူကူးလို့မရတော့ဘူးလေ။အဲ့ဒါဆိုရင် heat death အနေနဲ့เนาะ heat death ဖြစ်ပြီးတော့ဆက်ကြောက်လာကြီးကသူ့ရဲ့တခန့်ရက်ပဲပေါ့လေ။အဲဒါတွေကတော့ခံမှန်းချက်တွေပါเนาะ hypothesis တွေပေါ့เนาะထောက်ထားမရှိဘူးမှန်ရင်လည်းမှန်မယ်မှားရင်လည်းမှားမယ်เนาะဒီလိုမျိုးတွေစဉ်းစားလာတယ်ခုနကပြောခဲ့သလိုပဲနောက်တစ်ချက် CMBr ကိုလေ့လာခြင်းအပြင်ဗာတိနိုင်တယ် special of the universe ကိုထုတ်ဖို့ Okay เนาะဒီဘိုင်းနေရာတော့နည်းနည်းဝေးပါလေအခုဒီမှာအဓိကဆွေးနွေးချင်တာကတော့ဒါပေါ့เนาะ cosmic microwave background radiation က expanding universe ရဲ့ evidence တစ်ခုဖြစ်တယ်ဆိုတဲ့အကြောင်းကိုအဓိကပုံဖော်ပြီးတော့ဆွေးနွေးမယ်တနည်းအားဖြင့်เนาะဒီ CMBr radiation ကိုဖမ်းယူရရှိခြင်းဟာ cosmic expansion ကိုအထောက်ပံ့ပေးတဲ့တက်သည့်ထောက်ထားတစ်ခုဆိုတော့လေပုံပေါ်အောင်ဆွေးနွေးသွားမှာဖြစ်ဟုတ်ပြီအဲ့တော့တစ်ချက်လောက်เนาะဒါလေးတစ်ချက်ကြည့်အောင်เนาะအဲ့တော့ဒီကောင်ကိုပြန်เนาะဒီ cosmic microwave background radiation ဘယ်တော့ဖြစ်လဲဆိုရင် big bang ဖြစ်ပြီးနောက်เนาะနှစ်ပေါင်း3,800ဝန်းကျင်တောင်မှစဖြစ်တယ်เนาะအဲ့လိုမျိုးလေးယူဆလိုက်အောင်အဲ့တော့အဲ့ဒီအချိန်ဒီမှာကနဦးထွက်ပေါ်လာတဲ့ radiation ဟာ high energy photon တွေဖြစ်တယ် gamma radiation တွေသာဖြစ်တယ်เนาะ gamma radiation တွေအဲ့တော့ gamma radiation တဘောက energy မြင့်တယ်အဲ့အတွက်ကြောင့်မလို့သူတို့က frequency မြင့်တယ်အဲ့အတွက်သူတို့ကအလွန်အင်မတန်မှလိုင်းလေးဟာတူเนาะဒီနေရာမှာတစ်ချက်ပေါ့เนาะဆက်ဆက်ကြည့်ရမှာဒီနေ့လက်ရှိရနေတဲ့အဲ့ဒီ microwave background radiation တွေကဒီနေ့ခင်မှာဆိုရင်ဘာဖြစ်နေရနေတယ်ဆိုရင်เนาะ sorry အဲ့ဒီ gamma radiation เนี่ยဒီနေ့ခေတ်မှာ microwave အနေနဲ့လာပြီးတော့ရတယ်ဆိုတော့တော့ microwave ဆိုတာဒီကောင်တဲ့ line လေးအများကြီးရှည်သွားပြီเนาะဘယ်လိုဖြစ်သွားလဲအဲ့တော့ဒီကြားထဲမှာဆိုရင် electromagnetic spectrum ထဲမှာပါတဲ့အတိုင်းပဲ x-ray လို့ visible light လို့เนาะသူရဲ့ line လေး region ကြီးရှိမှာပေါ့เนาะဟုတ်လား infrared လို့เนาะ radio wave လို့ရှိနေတယ်တဖြည်းဖြည်းချင်းနဲ့သူကဘာဖြစ်လာခဲ့လဲဆိုရင်သူ့ရဲ့ဒီ line လေးတွေကတဖြည်းဖြည်းချင်းနဲ့ရှည်လာခဲ့တယ်เนาะအ
လောင်ကဝေးဗလန်ဖြစ်လာအဲ့တော့ဒီချက်ကဘာကိုပြလဲဆိုတော့နော် source ကထွက်တဲ့ line layer တွေဟာဖမ်းယူရရှိတဲ့သူစီရောက်တဲ့အခါမှာ line layer တွေရှည်လာဆိုတဲ့ပုံကဒါ red shift ကိုကိုးစားပြုတာဖြစ်တယ်နော်ဒါ doppler effect ကနေပြန်လွယ်ပြီးကြည့်မယ်ဆိုအဲ့တော့ဒီချက်ကဘာကိုပြနေလဲဆိုတော့ဒီစကြာဝဠာကြီးကသာအကယ်၍ရက်နေခဲ့မယ်ဆိုရင်ပေါ့နော်ပြန်ကားမှုရှိပဲရက်နေခဲ့မယ်ဆိုရင်ဒီနေရာမှာရက်ရင်ဒီလောက်နဲ့ပဲ wave plan ကရမှာနော်စထွက်တဲ့ကနေမပြန်ကားတော့ဒီမှာပဲရက်မယ်ဆိုရင် line လေးကဒီလောက်ပဲရအခုတော့အဲ့လိုမဟုတ်ဘူးတဖြည်းဖြည်းနဲ့နှစ်ပေါင်းနော်အခုအနည်းဆက်ဆုံးပေါ့လေအာ14 billion လို့မဟုတ် 13.8 billion years နော်ဒါကอ่าตัวก็တော့เน่เลยเนาะ3,800วิ่งเฉินรอบป่ะเนาะนี่ป่ะเฉิงกาละเอากว่าช้าละไอ้จ้าเนี่ยมาเลยเสร็จจ้าล่ะคอสเมติกเอ็กซ์แพนชั่นဖြစ်ไอ้တော့กูဒီมาဖြန့်อยู่ยาชื่อแต่ไลน์เนี่ยไลน์เนี่ยปูပြီးတော့ရှည်လာတယ်အဲ့ဒါကြောင့်မလို့ยูนิเวิร์สက expanding ဖြစ်နေတယ်ဆိုတဲ့ချက်ကို CMB ကိုဖြန့်อยู่ยาชื่อတဲ့အထောက်ထားအနေနဲ့ထပ်ပြောနိုင်ไอ้တော့ဒီမှာတစ်ချက်စဉ်းစားကြည့်အောင်နော်ဒါလေးကိုပုံပေါ်အောင်လို့ကိုဖမ်းယူရရှိတဲ့နေရာဒီနေရာဆိုပါဘူး तू ဟာဟင်းလင်းပြည်ရဲ့အရက်မျက်နှာဘောင်းဆောင်ကနေဖမ်းယူနေတယ်နော်ဖမ်းယူဒါအရက်မျက်နှာဘောင်းဆောင်ကနေဖမ်းယူအကယ်၍ဒီဟင်းလင်းပြည်ကြီးကငြိမ်နေခဲ့မယ်ဆိုရင်နော်ပြန်ကားမှုမရှိဒီမှာရရှိတဲ့ line နေရာနော်ဒီလိုတွေပဲလာပါဘယ်ကနေဘယ်ရက်ကိုဖမ်းလိုက်ဖမ်းလိုက်နော် line layer တွေကပုံကြည့်ပဲလာပုံဒီပဲလာတယ်။ဒါမျိုးဖြစ်နေပေါ့။အကယ်၍အရက်မျက်နှာတစ်ခုတည်းကိုပြန့်နေတယ်ဆိုရင်လည်းနော်။အရက်မျက်နှာတစ်ခုတည်းကိုပြန့်နေခဲ့မယ်ဆိုရင်ပြန့်တဲ့ဘက်ကရရှိတဲ့ line လေးဟာဆိုပါလို့လေ။နော်ဒီမှာဆိုပါလို့ဒီဘက်ကပြန့်နေတယ်ဆိုပါလို့နော်။ဒီဘက်တည်းကပြန့်နေတယ်ဆိုပါလို့နော်။ဒီဘက်ပဲပြန့်တယ်ပေါ့။အဲဆိုဒီဘက်ကရရှိတဲ့ line လေးတွေက line လေးအရှည်ကြီးဖြစ်နေနိုင်တယ်နော်။ဒီကနေရရှိတဲ့ဒါ line လေးပါ။อ๋อဒီဘက်ကရရှိတဲ့ဟာကြောင့်မပြန့်ဘူးเนาะငြိမ်နေမယ်ဆိုရင်သူတို့ကနေရရှိတဲ့ line တွေကသူ့လိုမဟုတ်ဘူးเนาะတချမ်းနေပေါ့ဒါလည်းယုံကြည်မရှိပါဘူးเนาะအဲ့လိုမျိုးဖြစ်နေလေโอเคဒါလည်းမဟုတ်ဘူးเนาะဘတ်ပေါင်းဆောင်ကရနေတဲ့ line တွေကအတူတူပဲဖြစ်နေတယ်เนาะဒီ CMB ကရတယ်စတင်ခဲ့တဲ့ line တွေကဖမ်းယူရရှိနေတာဘတ်ပေါင်းဆောင်ကအခုလိုမျိုးမညီမညာဖြစ်နေတာမျိုးမဟုတ်ဘူးเนาะအဲ့တော့တကယ်ဖမ်းယူရရှိနေတဲ့ပုံစံကဘယ်လိုဖြစ်လဲဆိုတော့ဒီလိုမျိုးပေါ့เนาะစတင်ထုတ်တဲ့နေရာပေါ့နော်အဲဒါပါလို့လေဒါကနော်ဒီမှာရှိခဲ့တဲ့ big band ဖြစ်ပြီးတော့နှစ်ပေါင်း3,800အချိန်ကနေစတုတ်ခဲ့တာအခုဒီမှာရှိနေတဲ့ဟာနော်ဒီမှာကနှစ်ပေါင်း3,800ကာလပါနော် big band ဖြစ်ပြီးတော့နော်နော်အဲ့လိုစဉ်းစားလိုက်မယ်ဒီနေရာကအခုလက်ရှိပေါ့နော်အာညဆက်ဆုံးထားပါတော့ 14.8 နော် billion year ပါလားနော်အဲ့ဒီကာလအဲ့တော့ဒီမှာစထွက်တုန်းကတော့ line layer လေးတွေက gamma ဖြစ်တဲ့အတွက်နော်တေးသေးလေးတွေပဲနောက်ပိုင်းဒီကော expanding universe ဖြစ်တဲ့အတွက် line layer တွေရှည်လာတယ်လို့မျိုးเนาะစာထွက်ရှင်ကာလမှာ line layer ကကြည်ကြည်လေးလေးပြီเนาะနောက်ပိုင်းကျတော့တဖြည်းဖြည်းဒီကောင်းเนี่ยเนาะပြန်ကားတာဖြစ်တဲ့အတွက်ရှည်လာတယ်ဒုနည်း၎င်းမဲ့ဘတ်ပေါင်းစုံကအဲ့လိုဖြစ်နေတာเนาะဒီတနေရာတွေကမဟုတ်ဘူးเนาะဒီကောင်းလေးလည်းအဲ့လိုပဲဒီလိုရှည်လာတယ်အဲဒီမှာလည်းဒုနည်း၎င်းမဲ့ပေါ့เนาะဟုတ်လားဟုတ်ပြီအခြေုံငယ်သွားအဖြစ်เนาะဒီကြံတာတွေကိုဆက်မစွဲတော့ပါဘူးเนาะဘတ်ပေါင်းစုံမှာအဲ့လိုမျိုးရနေတာဖြစ်တယ်အဲ့တော့ဒီချက်ကိုထောက်ခြင်းအားဖြင့် cosmic expansion ဟာဘတ်ပေါင်းဆုံးမှာပြန်ကားနေတယ်ဆိုတဲ့ချက်ကိုဖော်ပြရတယ်လို့ပြောလို့ရတယ်เนาะ CMB ကရရှိတဲ့အချက်ရအောင် okay ဒါဆိုရင်เนาะ red shift က CMB ရဲ့ expanded universe ရဲ့ဘယ်လိုဆက်ဆက်နေတယ်ဆိုတဲ့အကြောင်းကိုအကြမ်းမြင်တော့ပုံဖော်ကြည့်လို့ရပြီလို့ထင်ပါတယ်အဲ့တော့ဒီမှာနည်းနည်းလေးအားဖြည့်တဲ့အနေနဲ့ပြောချင်တာကเนาะ CMB မတိုင်ခင်မှာရှိခဲ့တယ်ဟို baby universe လေးပေါ့နော်ဝေးခဲ့တာ universe လေးရဲ့အခြေအနေကိုနည်းနည်းလေးအားဖြည့်ပြီးပြောချင်နော်အဲ့ဒါလေးကိုသိလိုက်တယ်ဆိုရင်အခုဒီမှာပြောတယ်နော် x ဟို gamma radiation ဘယ်လိုထွက်လာလဲဆိုတဲ့အကြောင်းကိုလေပို့သိရမယ်နောက်ပြီးတော့ခုနကနော် alpha ပြောခဲ့တယ်နော် alpha ray ပြောခဲ့တယ် nucleosynthesis အကြောင်းကိုလေနည်းနည်းလေးပုံဖော်လာနိုင်လေအဲ့ဒီပဲနော်ခဏလေးပါဒါလေးနော်မြန်မြန်လေးပြောမယ်အခုဒါဒီမှာတွေ့ရတာကနော်CNB ရဲ့ timeline နဲ့ပုံဖော်ထားတဲ့ဟာပေါ့နော်အခုဒီထိတ်ကတော့နော်ဒါ present ဒီနေ့ခေတ်နော်အဲဒိုးတွေရှိနေတဲ့ကာလပေါ့နော်
နောက်ကိုပြန်ဆုံးသွားမယ်ဆိုရင်เนาะ at ဘဲသဘောရဆိုရင်အဲစကြဝဠာဘဲအချိန်ကစမလဲဆိုရင်မနေ့ကဆိုတာမရှိတဲ့အချိန်ကစတယ်လို့ပြောလို့ရเนาะဒါပညာရှင်တယောက်ကပြောတဲ့စကားပါเนาะအဲ့တော့ကိုယ့်ကိုပြန်စဉ်းစားကြည့်လဲစကြဝဠာဘယ်နေ့မှာအဆုံးသတ်မလဲဆိုရင်မနေ့ပြန်ဆိုတာမရှိတဲ့တစ်ရက်မှာအဆုံးသတ်သွားတယ် Okay เนาะအဲ့တော့အခုဒီမှာပြောမယ့်အပိုင်းလေးကဒီနေရာလေးอ่ะเนาะအာဘစ်ဘန်ပေါက်ကွဲမှုပြီးနောက်နှစ်ပေါင်း3သိန်း8တောင်းကြာမှာတွေ့ရတဲ့နေရာလေးเนาะဒါလေးကိုအာ CMB စတဲ့နေရာလေးเนาะနောက်ပြီးတော့ဒီနေရာလေးကနေစပြီးတော့ဘာစပြောလဲဆိုရင် first light of the universe เนาะစัจ java လာမှာအလင်းတွေစပြီးတော့ထွက်တဲ့နေရာလို့လည်းပြောလို့ရပါတယ်ဟုတ်ပြီဒါလေးကိုနည်းနည်းဇွန်းရင်လုပ်ကြည့်မယ်เนาะနည်းနည်းတိုးချဲ့ပြီးတော့ပြေးလာဟောဒီမှာတွေ့ရအောင် Big Bang ဖြစ်ပြီးနောက်เนาะအချိန်အနည်းငယ်အကြာမှာเนาะဖြစ်လာတဲ့အခြေအနေဟဲ့လားအဲ့ဒီအခြေအနေမှာဆိုရင်နျူကလ িয়াস လည်းမရှိသေးဘူးဒီထဲမှာရှိနေတာစွမ်းအင်တွေပဲရှိမယ်စွမ်းအင်ရနေပြီးတော့ mass ဖြစ်နေပြောင်းနေနိုင်တယ်เนาะအဲ့ဒီအခြေအနေမှာဆိုရင် matter ရ anti matter ရှိမယ်ချင်းချင်း annihilation လုပ်နေတာရှိနိုင်တယ်เนาะရုပ်ထွက်ချင်းချင်းခြေဖြတ်တာရှိမယ်စွမ်းအင်ရနေရုပ်ထွက်ဖြစ်ပြောင်းတာရှိเนาะတော်တော်ကိုရှုပ်ရှက်ခတ်နေတဲ့အခြေအနေအဓိကအရေးကြီးတာကအဲ့ဒီအခြေအနေမှာစကြဝဠာစွမ်းအင်အင်မတန်ကိုတိတ်သေးနေတယ်ဦးရင်းနေတယ်အကျမ်းများအဖြစ်ဒီအချိန်ဒီမှာ plasma တွေရှိရလို့ပြောမယ်ဒါဒါ plasma ဆိုတာစစ်ကြီးမဟုတ်ဘူးလေနော် subatomic particle atom out အမုံတွေပဲရှိနေတဲ့အခြေအနေကိုစဉ်းစားလိုက်အဲ့အခြေအနေကစတယ်ဟုတ်ပြီအဲ့ဒါပြီးတဲ့နောက်မှာနော်အချိန်တိုင်းတာတစ်ခုနော်ဒီနောက်ပိုင်းအခြေကြတော့ inflation theory သဘောရပါဟင်းလင်းပြေပြန်ကောင်းမှုပါနော်အလင်းလင်းတော့မြန်အောင်ပြန်ကောင်းတယ်တနည်းအားဖြင့်မဟာပြန်ကောင်းမှုစဖြစ်တယ်အဲ့ဒီပြန်ကောင်းမှုရဲ့နောက်ဆက်တွဲအနေနဲ့ဘာဖြစ်လဲဆိုရင်ကနဦးပေါ့နော် Big Bang ပေါက်ကွဲပြီနော်ဟိုတည်းမှာတစ်စက္ကန့်ရဲ့နော်တန်းထောင်ပေါင်းများစွာပုံတပုံအခြေအနေမှာရှိခဲ့တဲ့အပူချိန်နဲ့စွန့်ရင်တိတ်သေးမှုတွေဟာဒီမဟာပြန်ကောင်းမှုနဲ့အတူရော့ကျသွားဆိုလဲတဘောပါနော် Cosmic expand ဖြစ်လိုက်တဲ့အတွက်ကြောင့်မလို့အပူချိန်ဟာအထူးပဲရော့ကျသွားအဲ့ဒီရောကျသွားတဲ့အပူချိန်ကဘာဖြစ်လာနိုင်လဲဆိုရင် nucleus တွေဖွဲ့စည်းလာနိုင်တဲ့အခြေအနေထိရောက်လာ။ဂျားထဲမှာ nucleus ။အဲ့တော့အဲ့ဒီ nucleus တွေဖွဲ့စည်းနိုင်တဲ့အခြေအနေမှာအပူချိန်ကိုတွက်လို့ရတယ်။ဘယ်အခြေအနေမှာဖွဲ့စည်းမလဲဆိုတာနော်။အဲ့ဒီကာလ nucleus တွေဖွဲ့စည်းပြီးမှသာလေ atom ဆိုတာစပြီးတော့ဖွဲ့စည်းရ။ဆက်ပြီးဖွဲ့စည်းရ။ atom ဖွဲ့စည်းမှုတည်းဆိုရင် proton တစ်လုံးနဲ့ electron တစ်လုံးဟာတရားစစ်တန်လိုက်နီးရ။တရားစစ်တန်လိုက်အားရနော်။ electromagnetic wave နဲ့ချိတ်ဆက်ပြီးတော့တွား။အဲ့တော့မှသာဒီ neutral hydrogen atom တွေစပေါ်လာမယ်အကယ်၍ proton နှလုံးနဲ့ဆက်ပြီးတော့မွေးဖွားလာနိုင် helium တွေဖြစ်လာအဲ့ဒါ big bang nucleosynthesis မှာဖြစ်လာတဲ့ nucleus တွေအဲ့ဒီ nucleus တွေ ਆ လေနော်ဒီဂျားကာလမှာဖြစ်ပြီးသွားပြီလို့စဉ်းစားလိုက်နော်အခုဒီအပေါ်ရောက်သွားတဲ့အချိန်တွေဟာ hydrogen atom တွေဖြစ်လာ Okay အဲ့လိုမျိုး atom တွေဖြစ်နေနော်အမုံတွေအမုံတွေကနေ nucleus nucleus ကနေ atom တွေဖြစ်နေစတင်ဖွဲ့စည်းတဲ့ကာလကိုသူကဘယ်လိုခေါ်လဲဆိုတော့ epoch เนาะ epoch of recombination လို့ခေါ်တနည်းအားဖြင့်အတန်တွေဖြစ်နေစတင်ဖွဲ့စည်းတဲ့ကာလအဲ့ဒီအချိန်ဒီမှာဆိုရင်ခုနကစွမ်းအင်တိတ်သေးနေတဲ့ဆက်ကြပါလားနေပြီးတော့เนาะစွမ်းအင်တိတ်သေးနေတော့သူကဒီမှာဘယ်လိုတင်ထားလဲ opaque เนาะပိမ့်ပိမ့်အောင်မောင်နေတဲ့အနေထားနေပြီးတော့နည်းနည်းလေးကြည်လင်သွားတဲ့အနေထား transparent ဖြစ်သွားတဲ့အနေထားကိုရောက်လာအဲ့ဒီမှာမှစပြီးတော့เนาะ photon တွေက d proton တွေပိတ်ဆို့နေတယ်เนาะ charge particle တွေပိတ်ဆို့နေတယ်နေမြားနေပြီလွတ်မြောက်အောင်လို့ထွက်နိုင်တယ်သူတို့ရဲ့เนาะ remote free path ပေါ့เนาะလွတ်မြောက်နိုင်တဲ့လမ်းစာကိုစတင်ရရှိတာဖြစ်တယ် Okay အဟုတ်ပြီဒါလေးကိုနည်းနည်းလေးเนาะနားနားလည်းမခက်ပါဘူးပုံပုံနည်းနည်းလေးပြောပြမယ်เนาะ photon တွေဘယ်လိုလွတ်ထွက်လာလဲဥပမာအဖြစ်เนาะဒါကျွဲတွေပါလူရေခိုင်းတကန်ဆိုပါဘူးเนาะဒီရေခိုင်းကြီးဟာเนาะရေကြည်နေတဲ့အချိန်ဒီမှာအောက်မှာဓာတ်မီးတစ်ခုထိုးရမယ်နော်ဒါဓာတ်မီးရှိတယ်မီးအောင်ထိုးပေးနေမှာလာနော်ဒီကနေထွက်တဲ့အလင်းတွေကိုနော်အပေါ်ကနေကြည့်မယ်ဆိုရင်ဟဲ့လားအဲဒီမှာကြည့်တဲ့သူရှိတယ်ဆိုပါဘူးနော်ဒီလိုရဲ့မျက်လုံးထဲကဒါအလင်းတွေရောက်မှာရေကကြည်နေတာဟုတ်နော် transparent ဖြစ်နေတာဟုတ်ပြီဒီထဲကိုကျွဲတစ်ကောင်ကဝင်ပြီးတော့နော်ဟာໝွေနောက်ကျွဲတွေ၄၅၆ကောင်ဝင်ပြီးໝွေနောက်လိုက်ဒီထဲမှာဘာဖြစ်လာမလဲဆိုတော့နုံးတွေအနေတွေအမိုက်တွေကထလာမှာလေနော်ဟုတ်လားထလာ Okay ဒါဆိုရင်ဒီထဲမှာနုံးတွေအများကြီးထလာမယ်နော်အနေတွေအများကြီးထလာမယ်ဆိုရင်နော်
ဒီမှာမြင်ရတဲ့အခြေအနေကဘာဖြစ်မလဲဆိုရင်ခုနကလောက်တော့ဒီအလင်းကိုကောင်းကောင်းမွန်မွန်မြင်ရမှာမဟုတ်တော့ဘူးတိတ်ကိုပိမ့်ပိမ့်အောင်ဖြစ်သွားမဲ့အခြေအနေမျိုးအခုဒီမှာဆိုရင်နော်ဘစ်ဘန်ဖြစ်ပြီးတဲ့နောက်ကာလာလေးပေါ့နော်အဲဘစ်ဘန်နဲ့ဒီ CMB မတိုင်ခင်ကာလာဂျားလေးမှာဆိုနော် OBS အနေထားဖြစ်နေတယ်ဆိုတာအခုဒီမှာတွေ့တယ်လို့ပဲနော်ဓာမီထွန်းထားတဲ့ရေထဲမှာနော်ရှွန်းနုံအနေအမိုက်တွေဟာနော်ပိမ့်ပိမ့်အောင်အများကြီးထနေတဲ့အခြေအနေမျိုးပဲအဲ့ဒီအခြေအနေမှာဆိုရင်ဒီအပေါ်ကကြီးတဲ့သူတွေကဘာအလင်းမှလည်းမြင်ရမှာမဟုတ်ဘူးဆိုလိုတဲ့ဘောကဒီအခြေအနေမှာဆိုရင်ထွက်လာတဲ့အလင်းတွေကအထဲမှာရှိတဲ့အမုန်လေးနဲ့တိုက်မယ်တိုက်ပြီးအပြင်ကိုထွက်လို့မရအောင်အထဲမှာပဲပိတ်ပြီးတော့လဲနေတာအခုလည်းအလိုပဲเนาะဒီထဲမှာရှိနေတဲ့ high energy photon တွေရှိမယ်ဒါခုနကအမုန်လေးပေါ့เนาะ particle anti matter anti matter တွေเนาะတစ်ခုနဲ့တစ်ခုတိုက်မိရာနေခြေဖြစ်ရာနေထွက်လာတဲ့ energy မြင်နေhigh energy photon เนี่ยปีนถั่วลงไม่ออกตู้ตรงเลยดีกว่าถั่วลงยาพูดด้วยตะกาผ่นไปดูโลไล่ตาดีอินฟลูเอนซ์ตัวเตียอะไรโลไล่ตาไอ้ตัวสัจจาวล่ะอีอ่ะยุติเนี่ยเนาะคอสมิกเอ็กซ์แพนชั่นอ่ะมหาเปลี่ยนกามุ่ยဖြစ်တယ်ไอ้ตัวตัวอปูเฉิงนี่จ่าตัวนี่อะไรจังหมดดีมาရှိနေတယ်เนาะคุณน่ะก็โอเปทဖြစ်နေတယ်အနေထားနေသူကเนาะทรานสเปอแรนท์ဖြစ်လာတယ်ပေါ့เนาะဖြည်းဖြည်းချင်းทรานสเปอแรนท์ဖြစ်လာတာပေါ့เนาะဒါဆိုရင်ဘလိုပဲဖြစ်ဖြစ်เนาะဒီကနေဖိုတွန်တွေကဘာလို့လို့ရသွားပြီလဲဆိုရင်အပြင်ကိုထွက်လို့ရပါတယ်မိုင်းပြပြเนาะအဲ့လိုမျိုးစတင်ဖြစ်ပေါ်တဲ့နေရာကိုဘာလို့ခေါ်လဲဆိုရင် cosmic microwave background radiation စတင်တဲ့နေရာလို့သတ်မှတ်တယ်ဒါကိုတွက်ကြည့်တဲ့အခါမှာအချိန်အားဖြင့် big bang ဖြစ်ပြီးတော့နောက်လွန်ခဲ့တဲ့နှစ်ပေါင်း3,800ဝန်းကျင်မှာစတင်ခဲ့တယ်လို့ပြောတာပဲဖြစ်ပါတယ် okay เนาะတနည်းအားဖြင့် high energy photon တွေဘယ်ခေတ်မှာစထွက်လဲဆိုရင် epoch of recombination လို့ခေါ်တဲ့ခစ်မှာစပြီးတော့အဲ့ခစ်ပြီးတော့မှစထွက်တယ်လို့ပြောလို့ရတယ်နော် first light ကိုစပြီးတော့ထုတ်လိုက်တာ okay နော်အဲ့ဒါပေါင်းပြီးသွားတာလွတ်သွားပြီနော်ဒါချင်းချင်းပေါင်းလိုက်တာဖြစ်တဲ့အတွက်နော်ဒါဒီ energy density ကြီးကလည်းရောကြလာဟုတ်လားအဲ့တော့နောက်ပိုင်းမှာနော်ဒီထွက်လာတဲ့ပထမထွက်လာတော့ခုနလိုပဲ high energy photon gamma ray တွေထွက်တယ်ဒါပေမဲ့ cosmic expansion ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီကောင်တွေက source ကိုရောက်တဲ့အခါမှာတိုင်းတာတဲ့သူကိုရောက်တဲ့အခါမှာနော် rash ဖြစ်ပြီးတော့ line layer တွေကရှည်လာတာဖြစ်တယ်။ဟုတ်ပြီနော်။ Okay ဒီမှာကနော်ဒီအခုဒီမှာပြောခဲ့တာက CMB ဖြစ်မလာခင်ကာလာလေးကိုပြောတာပါ။အဲ့ဒါကတော့ဟိုတည်လဲရတယ်မတည်လဲရပါတယ်နော်။ loss of CMB ဆိုတာဘာလဲဆိုတာကိုအတည်ဖို့နော်။အဲ CMB ဆိုတာတနည်းအားဖြင့် microwave radiation မျိုးစားဖြစ်တယ်။ကဘာပေါ်မှာရှိနေတဲ့ဟာနဲ့မတူတာကသူကဟင်းလင်းပြင်ရဲ့မိသီးနေအောင်မဆိုထောက်ပြီးတော့ဖမ်းယူလိုက်မယ်ဆိုရင်ဒါကိုဒီတက်လုပ်လို့ရတယ်မိုက်ခရိုဝေ့အမျိုးအစားဖြစ်တယ်ဒါတစ်ချက်နော်ဒီကောင်တွေကဘလို့ကနေစခဲ့တာလဲဆိုရင် high energy photon ဖြစ်တဲ့ gamma ray နဲ့အစားပြုပြီးထွက်လာတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီနေ့ဖမ်းယူရရှိနိုင်နေတဲ့ဟာတွေက high energy မဟုတ်ဘဲနေ high energy photon မဟုတ်ဘဲနေဘာကြောင့် microwave ဖြစ်ကိုရောက်တာလဲဆိုအဲ့ဟာ expanding universe ဖြစ်နေတဲ့အတွက်ကြောင့်လို့ပြောလို့ရတယ်။ remote cosmic expansion ဖြစ်နေတဲ့အတွက်ကြောင့်လို့ပြောလို့ရတယ်။အဲ့တော့ CMB ကိုလေ့လာခြင်းအဖြစ်ဘာတွေသိနိုင်လဲမေး။အဲနော်။ structure of the universe ကိုသိနိုင်တယ်။နောက်ပြီးတော့ primordial periods နော်။ universe ကစတင်ဖြစ်ပေါ်ကစားကာလမှာရှိနေတဲ့အချက်လက်တွေကိုသိနိုင်။ Okay ။အဲနောက်ပြီးတော့နော်နာဘယ်လို structure of the universe ကိုပေါ်ထုတ်နိုင်တာမျိုးဖြစ်တယ်။အဲအဓိကတော့ဒီမှာတော့เนาะဘယ်လိုမျိုးစကြာဝဠာရဲ့ morality နဲ့ပတ်သက်ပြီးတော့เนาะ big bang model ကိုတည်ဆောက်ရမှာအကောင်းဆုံးအထောက်အထားနောက်ထပ်တစ်ခုဖြစ်တယ်လို့အတိအမှန်ပြနိုင်မှာ။ Okay ဒါဆိုရင်တော့ဒီ CMB နဲ့ပတ်သက်တဲ့စုမျိုးချက်ကိုတလောင်းနေပဲရန်လောက်ပါမယ်။ Okay နောက်တစ်ခုမှပြန်ဆုံးမယ်။ Bye bye ။